par ma mère. T'as coulé par le mer, par la mer. ဘာလို့ဒီကလေးပေါ်လို့မရဘာလို့မလဲဘာလို့ဒီကန်တီနေပေါ်လို့မြို့မှာစီတွေကိုစစ်ကောင်စီကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ွဲလို့မင်းအပြင်းထန်လောင်နေတယ်လို့သိရပါတယ်ဒီကနေ့ຫນွေမလာနှစ်ဆက်လေးရဲ့နေ့လေးနှစ်နာရီခွဲလောက်ကစစ်ကောင်စီရဲ့နေပြည်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကျင်းနှလုံးဟာပေါ်လို့မြို့ဆန်ပြရက်ကွက်ကမြို့မှာဈေးဟောင်းထဲမှာကြားရောက်ပောက်ွဲလို့မီးလော
ပြောပါတယ်။မိသက်က၃ဇင်းနဲ့မင်းငင်တက်တာမနိုင်တော့ဘူးလို့ဒေတာခန့်တွေကပြောပါတယ်။အဲ့ဒီဇေဟောင်းပိုင်းအနီးမှာနေအိမ်တွေရှိတဲ့အတွက်နေအိမ်တွေကိုပါကူးဆက်နေပြီလို့မြို့ခန့်တွေကဆိုပါတယ်။ပုံစံမျိုးကိုကအနီးကမြစ်ပြင်မှာစိုက်ကန်နေတဲ့စစ်ကောင်စီနေပြီဟာပုံစံမျိုးနဲ့အနီးနာဝင်ခြင်းတွေကိုနေစဉ်ရက်ဆက်တမင်ရွေးချက်ရှိရှိပြစ်ခတ်နေတယ်လို့ဒေတာခန့်တွေကပြောပါတယ်။